Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေဟုတ်ပြီကျွန်တော်ဒီတစ်ခေါက်သင်ခန်းစာမှာဘာကိုသင်မလဲဆိုရင် Python programming language ကကျွန်တော် statement တွေအကြောင်းသွားဟုတ်လား statement တွေ expression တွေအကြောင်းသွားကဲတော့မှဖြစ်တဲ့အတွက်ကျွန်တော် exercise file လေးတစ်ခါလေး exercise file တော့ file လေးတစ်ခါလေးစေတာကျွန်တော်က ideally ဖွင့်တာတွေစေတာတွေမပြတော့ဘူးနာမည်ဘယ်လိုပေးထားလဲ statement expression.py ဆိုပြီးပေးထားတယ်အဲ့ဒီမှာကျွန်တော် statement တွေတစ်ကြောင်းရေးမယ်ဘာတွေရေးမလဲဆိုရင် as mine ကိုကျွန်တော် list data type မျိုးစားကြော်ညာလိုက်မယ်ဟုတ်ပါလား list ကိုကျွန်တော်10 mile မှာဘယ်လောက်ရှိလဲသိချင်တယ် mile 20 40 60 80ကီလိုမီတာ mile တိုင်း80ဆိုကီလိုမီတာဘယ်လောက်လဲmile နဲ့ကီလိုမီတာကြီးတဲ့ပုံစံလေးကျွန်တော် program လေးတစ်ခါလေးရေးလိုက် okay 100ဟုတ်ပါလားဒါဒီကျွန်တော်ဘာကို create လုပ်လိုက်ပြီနော် mile equal to list ဟုတ်ပါလား list data type တစ်မျိုး create လုပ်ပြီးတော့ကျွန်တော် computer ကို save ခိုင်းလိုက်ဒါဒီပင် statement တစ်ကြောင်းဟုတ်နော်ဒါဟောဘာ statement လို့ခေါ်မလဲဆိုရင်ရှေ့မှာလည်းသင်ခဲ့လေ a equal to 3ဘာညာဒီလဲ statement ပဲဘာ statement လဲ assignment statement ဘယ်လို assign လုပ်လိုက်တာလဲဒီ mine ဆိုတဲ့ variable name လေးတွေကိုဒီ value ကို assign လုပ်တာတနည်းအားဖြင့်ဒီ list data type object ကြီးကို mine ဆိုပြီးတော့ကျွန်တော်ဗာလို့ alias mine ဆိုပြီးတော့ဗာပေးလိုက်တော့ variable name ပေးလိုက်တယ် name ပြီးတော့အဲ့ကောင် handle လုပ်ဘယ်လိုလုပ်မှလဲကြည့်မယ်ဒီကောင်ဒီ list တော့ကျွန်တော် for statement ရေးမယ်နော် for alias mine မယ်နော်mine လို့ပဲပေး mine ဆိုကွာအစ်ဒါဒီ mine ဒီလဲ variable name အစ်တစ်ခုပဲနော်ခဏသိမ်းထားမယ် variable name တစ်ခု as mine ဟုတ်မလား for mine and mines ဒါဘယ်လိုထုတ်မလဲကျွန်တော်ကီလိုမီတာပြောင်းမယ်ကီလိုမီတာပြောင်းမယ်ဆိုရင် formula ရှိတယ် km ကီလိုမီတာလို့လည်းပြောတယ် km equal mile into ဘာနဲ့မြောက်လဲဆိုရင်1 point ဒါ formula ပဲနော်ကီလိုမီတာကိုလိုချင် mile ကို1.609နဲ့မြောက်ဟုတ်နော်ကီလိုမီတာကိုလိုချင်1 point sorry mile ကိုဘာနဲ့မြောက်လဲ60ရှိကိုလိုချင်တဲ့ mile ကိုကိုလိုချင်တဲ့ mile မှာဟိုဘာနဲ့မြောက်လဲ 1.609ဘာ9နဲ့မြောက်ဟုတ်နော်ပြောတာနဲ့ပါသက်တွေလိမ့်နေဒီတိုင်းနာမှတ်တာဟုတ်နော်ကီလိုမီတာလိုချင် 1.609နဲ့မြောက်လားတမိုင်မှာကီလိုမီတာဘယ်လောက်ရှိလဲသိချင်1.609နဲ့တစ်ကိုမြောက်တယ်ဒါပဲဟုတ်နော်10 mile မှာကီလိုမီတာဘယ်လောက်ရှိနေဆိုရင်10နဲ့ဒါနဲ့မြောက်တယ်โอเคဒါမြောက်ပြီးသားမြောက်ပြီးကျွန်တော် print ထုတ်မယ် PR ရန်ဒီ print ဟုတ်ပြီနော်ဘာလို့ထုတ်မလဲဆို mine ဒီ mine ကိုပြန်ထုတ်မယ်နော်ဒီ mine တော့ဒီ for မှာခဏသိမ်းထားတဲ့ mine ဒီ mine ကိုပြန်ထုတ်မယ် mine ဒီထားမှာကျွန်တော်ဗာရေးမလဲဆိုရင် space bar လေးတွေချလိုက်အောင်ဗျာ has ဟုတ်နော်10 mile မှာဘယ်နှကီလိုမီတာရှိလဲဆိုတော့ကျွန်တော်ပြချင်တာ km โอเคမလား km ထုတ်ပြီးတော့ကျွန်တော်နောက်ကနေကီလိုမီတာဆိုတဲ့ string လေးဆက်ပေးလိုက်ဒီလိုလေးပဲလွယ်လွယ်ပဲရေးလိုက်နော် kilometers ကီလိုမီတာဟော10 မိုင်မှာဒီလိုကီလိုမီတာရှိတယ်ကဲဒါဒီမှကျွန်တော်ကွန်ပျူတာကိုစေခိုင်းတဲ့ statement ဘယ်နှကြောင်းရေးလိုက်တာလဲဆိုရင်တစ်ကြောင်းနှစ်ကြောင်းသုံးကြောင်းလေးကြောင်းကဲ statement ဘယ်နှကြောင်းရေးလေးကြောင်း run လိုက်မယ်ဆိုရင် save ပြီးတော့ဒါ save လိုက်မယ် control save ပြီး run လိုက်မယ်ဆိုရင်ဒီ program ဒီဘာကိုပြပေးလဲဆိုရင်ဒါကတော့အသေးဖြစ်နေတာပေါ့နော်10မိုင်မှာဘယ်လောက်ရှိကီလိုမီတာဘယ်လောက်ရှိလဲ minus မှာကီလိုမီတာဘယ်လောက် မိုင်40မှာမိုင်တိုင်း100ဆိုရင်ကျွန်တော်တို့ကီလိုမီတာဘယ်လောက်ကိုမောင်းခဲ့ပြီလဲအမြန်လမ်းပါအဲ့လိုကျွန်တော်မှန်းလို့ရโอเคမလားဒါကို run လိုက်ဒီလိုပဲအဲ့ဒါဆိုကျွန်တော်ပြောချင်တာအဓိကပါလဲဆိုရင် statement ဟုတ်မလား mine equal to ဒါဒီလဲ statement for mine in mine ဒါဒီလဲ statement km equal to mine နဲ့ဒါနဲ့မြောက်လိုက်တာဒီလဲ statement ပြီးရင် print ဆိုပြီးတော့ထုတ်လိုက်တာဒီလဲ statement ဟောstatement ဘယ်နှကြောင်းလဲ statement တစ်ကြောင်းစီနဲ့သူဒီအလို့တော့ကဲ statement ကြောင်းကျွန်တော်ပြောမယ် statement in Python is a logical instruction ဟော instruction စေခိုင်းချက်တစ်ခုပဲတစ်ကြောင်းဒီစေခိုင်းချက်တစ်ခုအဲကြောင့်သူဒီ module file ကိုဖတ်သွားမယ်ဆိုရင် .py file ကို interpreter ဖတ်သွားရင်တစ်ကြောင်းချင်းဖတ်သွား statement တစ်ကြောင်းစီဖတ်ပြီးတော့အလုပ်လုပ်သွားမယ် okay နော်အဲ့ဒါဒီပဲ statement တွေဘယ်နှမျိုးရှိလဲဘယ်လိုရေးသားမလဲဘာတွေလုပ်မလဲရှေ့ဆက်သွားမယ် okay နောက်တစ်ခုကျွန်တော် expression ဒီနေရာမှာဆိုတော့ဒီ code ကိုတစ်ချက်ကြည့်လိုက်ဒီ code ဒီ mine into operator တွေပါတယ်အဲ့ကောင်တွေဆိုဘာလို့ခေါ်လဲ expression လို့ခေါ်ပုံမှန် programming language မှာတော့ကျွန်တော် beginner foundation ကိုမှာတော့ကျွန်တော်ဒါတွေကိုခွဲပြခဲ့အခုဒီမှာတော့မခွဲတော့ဒီ statement နဲ့ expression ခွဲဖို့အရေးမကြီးကျွန်တော်တို့က Python ဘယ်လိုရေးမလဲ statement တွေဘယ်လိုရေးသားမလဲဆိုတာသိဖို့ပဲအရေးကြီးဟုတ်နော်ဒါပေမဲ့ဒီလိုလေးတော့အကျဉ်းမြင့်တော့မှတ်တာပဲကျွန်တော် definition အကျဉ်းပြောတော့ပြောတယ် expression is something expression ဆိုတာဘာလဲ is something သူလည်းဖော်ပြချက်ပဲ statement ကကြတော့ does something ဟုတ်နော်ဒီမှာဆိုရင်ကီလိုမီတာဒီမိုင်နဲ့ဒါနဲ့မြောက်တာပါဆိုပြီး is something ဟောတခုခုဖြစ်တာကိုသူဒီဖော်ပြ statement ကြောင့်မဟုတ်ဒီမှာကြည့်လိုက် print statement ကိုကြည့်လိုက် print ဆို does something တခုခုကောက်လို့တာဒီ print လောက်ဆောင်ချက်ဒီဒိန်းဆို19မှာပါသွားတော့
print ကိုလာပြဟော mile ဟော10 mile မှာဘယ်လောက်ရှိတယ်10 mile မှာဘယ်နှကီလိုမီတာရှိပါတယ် minus ဘယ်လိုကီလိုမီတာရှိပါတယ်ဆိုပြီးတော့ console screen မှာလာပြကျွန်တော် GUI နေမှာပါသေးနော်ခဏတခြားနားထောင်ပေးတာဟုတ်နော်ဒီခြေနေတွေကြည်မှကျွန်တော်တို့တကယ် program ရေးတဲ့နေရာတွေမှာပေါ့သွားမှာโอเคမလားဟုတ်ပြီနောက်တစ်ခု program သွားလာလေးကိုဒီမှာတစ်ခါလေးရှင်းကြအောင်မယ် program are combined as of module ဒါ module တွေပေါင်းတာဒါဒီကျွန်တော်တို့တစ်ခုရေးလိုက်တာကျွန်တော် module တစ်ခုရေးလိုက်တာ .py ဆိုတဲ့ file မျိုးစားဖြစ်တဲ့ module တစ်ခုနာမည်အနေနဲ့ပါလဲဆိုရင်0 10 statement expression ဒါကတော့ကျွန်တော်တို့ module နာမည်လို့ standard နဲ့ပေးထားမှုဒါလေ့ကျင့်ခန်းပုံစံရှင်းလို့လွယ်အောင်ပေးထားလေ့ကျင့်ခန်း file လေးတစ်ပုံမျိုးပေးထားတာ okay ပထမတစ်ချက်အနေနဲ့ program တွေဒီဘာတွေစုတာတော့ဒီလို module file လေးတွေစုတာကဲ module file တွေမှာဘာတွေရေးလို့ရတော့ statement တွေရေးလို့ရတယ်ဘာ statement တွေရေးလို့ရလဲလာမယ်ဟုတ်လားဘာ statement တွေဘယ်လိုရေးပြီးတော့ဘယ်လိုတွေဖန်တီးလဲလာပြီးတော့ခု statement တွေမှာဘာတွေပါလဲ expression ပါဒီမှာလေ kilometer into ဒါ expression တစ်ခုပဲ okay မနော်ဟုတ်ပြီနောက်တစ်ခု expression create process expression ညပဲကျွန်တော်တို့ create ဒီမှာ process object တွေဒါတွေကိုလမ်းပြီးတော့ create object တွေလေမှာဒီမှာဆိုရင်ဒါ kn ကိုကျွန်တော်ထုတ်လိုက်ဘာထွက်မှာလဲမြောက်လက်ကိုထွက်မှာလေဒီ mine နဲ့ဒီရဲ့မြောက်လက်ကိုထွက်ပြီးတော့ဒီမှာလာပြတယ်ဒါဒီကျွန်တော်တို့ object ကို create လုပ်လိုက်တာပဲဟုတ် point မှာဖြစ်တဲ့သူဒီဘာ object ကိုလုပ်မလဲဆိုရင် float object ကို create လုပ်မယ်ဖန်တီးလိုက်ဘယ်မှာဖန်တီးလိုက်တာ memory ပေါ်မှာဖန်တီးလိုက်တော့ဒီမှာလာပြဒါပဲဒါနောက်ကိုရ behind the scenes ဟုတ်နော်ကျွန်တော်တို့သိရမှာလေဒါဒီ statement ရေးသားဝင်ရေးသားနေ equal sign နဲ့ရေးပါတယ်ဒါဒီ assignment statement ဒါဒီလည်း assignment statement ဒါကကြတော့ for statement okay ဒါဒီပါ statement တော့ print statement ဒါဒီလည်း assignment statement ဒါပေမဲ့သူ့ကိုじゃပါလဲ expression ပါလဲ expression statement okay မနော်ကဲ okay အဲ့ဆိုတော့ statement တွေကိုကျွန်တော်မိတ်ဆက်ပြီးတော့ run ကြည့်မယ်ဒီကောင်တခြား run လာအဲ့ဒါတွေလည်းတက်နေပြီလားအိုးဟိုးတွေ့လားတစ်ချက်ကြည့်မယ်ကုန်းနဲ့တိုက်ကြည့် run သွားတယ်ဆိုပြည့်မှာခဲ့တယ်မှန်ကြည့်ဟော10 မိုင်မှာ 16.909 ကီလိုမီတာရှိတယ်ဟောကျွန်တော်တို့ကားမောင်းနေတဲ့လူဆိုဒီမှာလေဂီယာနင်းတယ်ဒါဆိုစိတ်တွေကတော့ကားမောင်းနေသွားမြောက်နေတာအကုန်ကျုံးကုန်နမူနာပြမိုင်80ကီလိုမီတာကျွန်တော်100ကျော်နင်းမှာကျွန်တော်တို့ရဲ့ကားဒီတစ်နာရီမှာဘယ်လောက်ပဲပြေးနေတာတော့မိုင်80ပဲပြေးတယ်ဒါပေမဲ့မြောက်ပြီနော်လားငါကီလိုမီတာ100ကျော်လို့ငါကောင်ကထင်ကြည့်လို့မရဘူးငါတစ်နာရီမိုင်80ပဲအကုန်နာကားပြန်ပြတယ်လောက်ပဲနော်ကီလိုမီတာ100အတွင်းလောက်ပဲဒါကီလိုမီတာ120ကျော်နင်းမှာကျွန်တော်တို့ကားပြေးနေတာဘယ်လောက်တော့မိုင်80ဒါသဘောတရားပါနော်ဒီ program အဲ့ဒါနဲ့မဆိုင်ဘူးဒီ program ဒီဒါပဲမိုင်ဟိုပါဗျကီလိုမီတာပြောင်းကီလိုမီတာနေမိုင်ပြောင်းပြတဲ့ဟာလို့လေ့ကျင့်ခန်းနေနဲ့ပြန်ရေးကြည့်ပါဗျဟုတ်ကဲ့မနော်အဲ့ဒါဒါဒီကျွန်တော်တို့ statement သင်ခန်းစာကိုမိတ်ဆက်ပေးလိုက်တာဟုတ်ပြီပြီးရင်တော့ statement ကြောင်းနည်းနည်းအသေးစိတ်ထပ်သွားမယ်လောဆယ်ကျွန်တော် statement ဘယ်နှကြောင်းရေးလိုက်ဆိုတစ်ကြောင်းနှစ်ကြောင်းသုံးကြောင်းလေးကြောင်းရေးလိုက်တယ်ဒါလေးကိုလိုက်ရေးပြီးတော့စပြီးတော့မှတ်သားပြီ okay မနော် okay thank you ဗျ